တော့အစီအပြန်နေပါလားဘယ်လာရဲ့တနခါတူဝေးလေးလိမ့်မှာဖြစ်ဘယ်လာရဲ့တူဝေးလေးကမရှိမဖြစ်ပေါ့ရေဆူချေးဆူခန့်နဲ့12နာရီကြာထိမ့်သိမ့်ပေးထားလို့တနေ့ကုန်နှာနေရပေါ့နေရာတိုင်းချိန်တိုင်းအတွက်အမြဲလှနေမယ်ရေဆူခန့်ဘယ်လာတူဝေးဒီနှစ်ကတော့ခရီးထွက်ဖို့ပဲများပါတယ်ဒီမှာတော့မရှိပါဘူးဟုတ်ပြီပြပါပဲရောက်နေမှာပါအရင်နှစ်တည်းကတကယ်ဆိုရန်ကုန်မှာတော့6နှစ်လောက်ပဲကြာပူတယ်မွေးကလေးကနေစက်တန်းလောက်ထိရမန္တလေးတကြံမန္တလေးမှာပဲတကြံကြဘူးလားများတယ်ဘယ်မှမမကြမန္တလေးကြံပဲပြောတာလေအခုရန်ကုန်မှာလာပြီးတော့ဒါသားကြတော့လေရန်ကုန်တကြံလေးတည့်မှာပြောင်းလဲသွားပြီလေအရင်လိုပါမဟုတ်တော့တာမန္တလေးဒီဘာကြီးလဲတိတ်မရှိတော့ဘူးဘယ်လိုပုံစံကြီးပြောင်းလဲသွားတော့တကြံကိုလုံးဝရင်မခုန်တော့ဘူးပေါ့နော်ဟိုဒီခုဆိုတကြံဘယ်နေမှန်းတော့တကြံအရင်ပျော်တဲ့လူတော့မပျော်တတ်တော့ဘူးဒါအဲ့လိုမျိုးတော့ဖြစ်သွားတာပေါ့အရင်လိုတကြံလေးပြန်ဖြေတော့ကောင်းတာပေါ့ရန်ကုန်တကြံကတော့ဟိုတနေနဲ့တနေတစ်မျိုးနဲ့တစ်မျိုးတော့တို့လေတုံးနေစလားမတူလေကိုကကြတော့မွေးကလေးလသားရွယ်ရဲမန်လေးတကြံမှာကြာကြီးအဖေကမန်လေးသားဆိုတော့မန်လေးသူလုံးလုံးကိုလည်းဖြစ်နေတာပေါ့အဲ့တော့မန်လေးတကြံကကြတော့ဘယ်လိုပြောမလဲဟာဟိုကျုံးပတ်လည်းမှာဆိုလဲအမြဲအပြည့်အာဘဲဘဲကျုံးမှာတောင်ကျုံးကြီးကြီးမြောက်ကျုံးကြီးအရှိကျုံးကြီးအနောက်ကျုံးကြီးလူကအပြည့်တက်မှာအရင်ပြောဖို့ကောင်းတယ်ဟာဘဲဘဲမှာဘလို့ဘဲမှာစတူဒီတာမန်တက်တို့ကလည်းဒီကျုံးတစ်ခုလည်းပြောစရာရှိရအောင်ကျုံးတဲ့ကန်တော်ကြီးလည်းပဲပြောစရာရှိရဒီမှာကျတော့လမ်းလေးတွေရှိရလေအဲအင်အားလမ်းတို့နောက်ပြောတက်သူရိတ်တာလမ်းတို့တို့ကကျတော့မန်တက်တိတ်မစီဘူးမန်လေးတကြံကတော့ပတ်ပတ်လေကပြောဖို့ကောင်းနေတော့ကျတော့ဘယ်လိုပြောမလဲကိုရီးယားကလေးဆိုဟိုမှာပို့ပြောတာပေါ့အောင်းငယ်ဘွားတော့ပြောမိတယ်မနေ့မိုးလေးနာနေခြံပေါက်ကနေဇလားနဲ့ခွက်နဲ့ဆွဲပြောတွေ့ရလူကောက်ပတ်တာဥပုသ်လည်းမရှာဘူးပတ်တာပဲအဲနေ့လေပိုင်းဆိုရင်နေ့လေမနေ့ပိုင်းဆိုရင်ရေပတ်ပတ်ပြီးလို့နားပြီးဆိုရင်အဲကျုံထိတ်ထွက်ထွက်ပြီးတော့အမေတွေတော်တွေကဝသားတုတ်ထိုးတွေဟာအဲ့လိုပေါ့စားကြရည်တို့ပြင်ဆင်ကိုရီးယားရေခဲနေအဲ့ကျုံကတောက်လျှောက်လူတွေလို့ပတ်ကြပါတော့ဒါတော့တကယ်လုံးဝငယ်ဘွားပြောရတာပေါ့တရက်လောက်ပဲထွက်လေတာများပါတယ်အဲချစ်ကားနဲ့လေအဖေလေးလိုက်သွားအဲ့လောက်ပါပဲအခုနှစ်သက်မှာပြည်သက်တွေအားလုံးစိတ်ကြီးချမ်းသာခြင်းကိုကြီးချမ်းသာခြင်းနဲ့ပြည့်စုံပါလေလို့သနာဆုတောင်းပေးပါရစေ။